Hello အားလုံးပဲမင်္ဂလာပါ Coffee Moment ရာနေပြန်လည်ကျေးဇူးပါတယ်ဒီဘက်တော့ကျွန်တော်ဒီအကြောင်းလေးကိုရှင်းပြမယ်ဟုတ်ပါတယ်သူကတော့ Peaberry ပါအဲ့ဆိုရင်ကျွန်တော်ဒီလိုလေးတခြားရှင်းပြပေးမယ်ပုံမြင်အောင်လို့ပေါ့နော်တခြားကြည့်ကြည့်ပါဒီဘက်ကတော့ Normal Coffee Bean ဒီဘက်ကတော့ Peaberry ပေါ့နော်ဟုတ်ပြီဒီ Peaberry ဆိုတာကတော့ကျွန်တော်တို့ပြောရမယ်ဆိုရင်ကော်ဖီတစ်ပင်ကထွက်တဲ့ကော်ဖီက95ရာခိုင်နှုန်းကတော့ဒီကော်ဖီဘင်းပေါ့နော်နှစ်စီပါတဲ့အသီးဒါပေမဲ့ channel 5% ကတော့ peaberry လေးပေါ့နော်ဒီ peaberry လေးတွေကဘာကြောင့်အဲ့လိုဖြစ်နေတုံးပေါ့နော်ဘာကြောင့်အဲ့လိုဖြစ်နေတုံးဆိုတော့ဒီကော်ဖီကအကိုင်းလိုက်တီးရပေါ့နော်အကိုင်းလိုက်တီးရအချိန်မှာဆိုရင်ဒီအဆွန်အပြားမှာရှိတဲ့အသီးလေးတွေကကြတော့ဒီကော်ဖီကပြီးတဲ့ဒီအဟာရဓာတ်ပေါ့နော် nutrients ကကြတော့ဒီ coffee အစီတိုင်းကိုအပြည့်မရောက်တော့ဘူးပေါ့နော်မရောက်တော့ပဲねဒီအဆွန်အဖျားမှာရှိတဲ့ coffee လေးတွေကကြတော့လို့ပေါ့အရင်မှာရှိတဲ့ coffee တွေကတော့ nutrients အပြည့်ရတဲ့အတွက်ကြောင့်အစီကိုနှစ်စီဖွဲ့နိုင်တယ်ပေါ့နော်အဆွန်အဖျားလေးကိုရောက်သွားတဲ့ coffee bean တွေကကြတော့ဟိုကဒီသူ့ရဲ့အဟာရအပင်ကပေးနိုင်တဲ့အဟာရကကြတော့လုံလောက်လောက်မပေးနိုင်တဲ့အတွက်ကြောင့်သူကနှစ်စီစာကိုတစည်းပုံစံမျိုးလေးပဲပြောင်းပြီးတော့အဲ့လိုပြောင်းသွားတယ်ပေါ့နော်ဒါကတော့သူ့ရဲ့ form ပုံစံမျိုးလေးပေါ့နော်ဟုတ်ပြီဒီ peaberry ကိုတချို့နိုင်ငံတွေမှာဆိုရင်ဥပမာ Tanzania ပြီးတော့ Brazil ရှိမယ်ပြီးတော့ Indonesia ပေါ့နော် Indonesia ကတော့လူတော်တော်များများမသိဘူးအဲ့မသိရတဲ့အကြောင်းကိုကျွန်တော်နောက်မှတခြားရှင်းပြပေးမယ်အဲ peaberry နဲ့ပတ်သက်ပြီးတော့နာမည်ကြီးတာကတော့တော်တော်စင်မှာဆိုရင် Tanzania ရို Tanzania ရှိတယ်ပြီးတော့ Brazil မှာလည်းရှိတယ်ပေါ့နော်ဟုတ်ပြီဒီ peaberry လေးတွေကခြနစ် coffee နဲ့စာရင်နှစ်နေလေးချိုတဲ့နှုတ်လေးတွေရတယ်လို့ပြီးတော့နှစ်နေလေး smooth ဖြစ်တာကိုတွေ့ရလိမ့်မယ်ပြီးတော့နောက်ထပ်ထူကြတာတစ်ခုကကြတော့ဒီ peaberry လေးတွေကိုကြိုက်တဲ့လူတွေတော်တော်များများက filter coffee နည်းနဲ့ပဲတောက်ကြတာများတယ်အဲဒီ espresso လည်းတောက်ကြတယ်ပေါ့နော်ဒါပေမဲ့လည်းအဲဒီ peaberry coffee ကိုတောက်ရှင်တဲ့လူနဲ့ကြိုက်တဲ့လူတော်တော်များများကတော့ filter coffee ကိုပဲရွေးကြတာများတယ်ပေါ့နော်ဟုတ်ပြီဒီ peaberry လေးတွေကလက်ဝင်တဲ့အထက်မှာပါတယ်ဘာလို့လဲဆိုတော့သူ့ရဲ့အသီးလေးတွေကိုတခြားရွေးပြီးတော့ခူးရတယ်ခူးပြီးတော့တခြား processing လုပ်ရတဲ့အတွက်ကြောင့်ဒီ peaberry လေးတွေကပုံမှန် coffee တက်စာရင်ဈေးက3-4ဈာလောက်กว่าနေတာကိုတွေ့ရလိမ့်မယ်ပြီးတော့အဲကျွန်တော်အရှိအအကြောင်းလေးကိုပြန်ဆက်ရမယ်ဆိုရင်ဒီအင်ဒိုနီးရှားပေါ့နော်အင်ဒိုနီးရှားက peaberry အများကြီးထုတ်တယ်တော်တော်များများကိုထုတ်တာဒါပေမဲ့လည်းသူ့ရဲ့ထုတ်လိုက်တဲ့ peaberry အကုန်လုံးကဘယ်လိုသွားတုံးဆိုတော့ဂျပန်ကြီးတွေရှိသွားတယ်သူ့ရဲ့အတိုင်းပဲဂျပန်တွေကအစားတောက်မှာဆိုရင်သူတို့ကဟို luxury ဆန်တဲ့အစားတောက်ကိုသူတို့ကအရန်ကြိုက်ကြတာတဲ့ကြောင့်ဒီအင်ဒိုနီးရှားမှာရှိတဲ့တောင်သူတွေကိုသူတို့ကဒီ9နှစ်စာဒါမှမဟုတ်10နှစ်စာလောက်ကိုကြိုပြီးတော့တောင်သူတွေကိုပတ်စံပေးထားလိုက်တယ်ပေးထားပြီးတော့ဒီ peaberry တွေကိုသူကကြိုပြီးတော့ဝယ်ထားလိုက်တယ်ပေါ့နော်အဲ့အတွက်ကြောင့်အင်ဒိုနီးရှားကနေပြီးတော့အဲ့လိုပေါ့တော်တော်များများကမထွက်သွားတာပေါ့နော်ဒီ95ရာခိုင်နှုန်း90ရာခိုင်နှုန်းလောက်ကတော့အကုန်လုံးကဂျပန်ကိုရောက်တယ်လို့ကျွန်တော်တို့ပြောလို့ရတယ်ဒါပေမဲ့လည်းဒီအင်ဒိုနီးရှားမှာရှိတဲ့ဆိုင်တော်များများဆိုင်တော်များများဆိုတာတဲ့ specialty ရတဲ့ coffee ဆိုင်ဒီမှာတော့ Indonesia peaberry coffee ကိုတော့ရနိုင်တာကိုတွေ့ရလိမ့်မယ်ပေါ့နော်အဲပြီးတော့ကျွန်တော်လည်းဒီ coffee နဲ့ပတ်သက်ပြီးတော့အဲကျွန်တော်ចောင်းတက်တော့ပေါ့နော်ဒီ coffee ចောင်းတက်တော့ဘယ်လိုပြောတော့ဆိုတော့ဒီကျွန်တော်ရဲ့ trainer ကသူလည်းခဏခဏတောက်ခူးတယ်ပေါ့နော်အဲဒီ coffee ရကြတော့တဲ့သူ့အတွက်ဆိုရင်တော့တဲ့ဘယ်လိုပြောရမလဲအဲပုံမှန်ထက်ဆိုင်နည်းနည်းလေးပဲအရသာထူခဲ့တယ်ဆိုရဲအရသာပဲရတယ်တဲ့အဲအရင်သူများတွေပြောသလိုပေါ့နော်အရင်ကွဲသွားတာတော့အဲ့လိုမဟုတ်ဘူးပေါ့နော်ဒီ peaberry ရတော့တစ်စီသူရဲ့အဆိုင်နဲ့ကြီးကြီးလိုက်ပေါ့နော်အဲ့မှာနှစ်စီတစ်စီသာလောက်ရှိရဲအဲဘယ်တွေမှာလဲတွေ့နိုင်တော့တေးတုံးဆိုတော့ကျွန်တော်တို့ဒီ coffee တွေကိုဝယ်ပြီးဆိုရင်ကျွန်တော်တို့ coffee အထုပ်တွေဖောက်ပြီးတော့ပေါ့နော်အဲ့မှာကြီးကြီးလိုက်ဒီပုံမှန်နေဆိုရင်ဒီလိုအစီတစီအဲဒီလိုတစီတစီပုံစံမျိုးလေးပဲရှိနေပြီးတော့ဒီ peaberry လေးကတော့နည်းနည်းလေးသေးပြီးတော့နည်းနည်းလေးလုံးနေတာကိုတွေ့ရလိမ့်မယ်ဟုတ်ပါပြီဒါကတော့ peaberry နဲ့ပတ်သက်ပြီးတော့တည်တည်နဲ့အကြောင်းလေးပါနောက်ပတ်မှာလဲကျွန်တော်
coffee နဲ့ပတ်သက်ပြီးတော့ channel knowledge တွေကိုထပ်ပြီးတော့ sharing လုပ်ပေးပါမယ်ကျွန်တော်ရဲ့ page လေးကိုလည်း like and follow လေးလုပ်ခဲ့ပေးပါပြီးတော့သိချင်တာများရှိရင်လည်း coffee နဲ့ပတ်သက်ပြီးတော့ဗောနော်သိချင်တာများရှိရင်လည်းကျွန်တော်ကိုမြင်မြန်နိုင်ပါတယ်ဟုတ်ပါပြီ